the criticize squeeper tomboy to the town of the will mukniyo yaido ralane manati tanhua francis stopston no mwinda palapha pasma sobo pakani champa mainta samosala gai chaung no lo sala patam thobau ya no palapha sma sakaba awida no lo le anai khaw yo pakadaba pala samosala awna ni pa u ga di no ma sabsha atalu awida no lo အကွေပါထောင်ဖွဲ့တီတို့ထောင်လို့ဒီကိုပါလမဆော့ရှာတီတောင်းတော့ဘာဥကကအောက်တိုင်ဝိုင်းထတာနော်လို့ပကောက်တမလပကမဆော့ပါဥကကပကပလူထန်လန်းသားကလေစိန့်ခီပေါ်တောင်းလို့ထပါနော်လို့လေစိန့်ခီပေါ်လောက်ထပါစကမိန်တော့ဘာဥကကအိပမဆော့ဆွားဖို့ပကနေထန်ပါဆော့ခုတ်တာကမိမိန်နော်လို့လာနေကြီးပစယူလကလလောက်ပါဘူးရောတော့နော်လို့အကွေပါထောင်ပွဲတီတို့ထောင်လို့ဒီကိုဆက်ရောနော်ပုကိုဝေတာလို့သာထနာပါမစဖို့နော်လို့သာထနာစမပအရိခုထုတ်အကင်းထံပါစကမိန်နော်မွေဝေတာတော်အောင်တအောင်နော်လို့ဆလပကဲခရဖို့ဒီနော်ပကပါမသာထနာအစမတခိုင်ကမိန်နော်ပကပါမဆောပါဥကအကန်ကဆရွာကိုဖိတ်တို့ပါနော်လို့ပမစမရောနော်ပကဒဆရာစန်ထာအမိန်မိန်နော်လို့ပကယူလက်ခိုင်ကမိန်ကောက်ဆွားဖို့ပမဆပါဥကနော်မွေဝေတာပတရလန်ကဆခရစ်စပရဂီနော်အကြောင်းတန်ခွာဖရန်စစ်စတောင်းစတန်အဝေတာဘိုးရတို့ကရာလာနေမနီတိလစိုက်စကွေခုဒူဖနော်လိုအဂီပါထောင်းပတ်တီတို့ထောင်းလိုမရတိလဖွေဝေတာလကဆခရစ်စိုက်စကွေလာစေ